Along with Meglava, the BLH Education Channel European Juice Library. The great general Microsoft is a camera dashboard, general dashboard the summer, charge to the summer, to the abine in a general time series, download timeline charge go, the sort of my pepare. System setting came out, Tagaro general WLH Education Channel Europe. တင်ကြမျှဝေပေးနေတဲ့အစီအစဉ်တွေပဲဖြစ်ပါတယ်ဒီအစီအစဉ်တွေနဲ့ပတ်သက်ပြီးတော့အသေးစိတ်ထပ်မံလေ့လာခြင်းနဲ့ဆိုရင်ကျွန်တော်တို့ရဲ့ description အောက်ဆုံးမှာ link တွေပေးထားတာရှိပါတယ်အဲ့ဒီကနေပြီးတော့ဝင်ရောက်ကြည့်ရှုလေ့လာလို့ရပါတယ် subscribe ဖြစ်လဲအားပေးသွားနိုင်ပါတယ်ခင်ဗျာဒီမှာဆိုရင်ကျွန်တော်တို့ပထမဆုံး time series တို့ timeline တို့တည်ဆောက်တော့မယ်ဆိုရင်ကျွန်တော်တို့ကပထမဆုံးကျွန်တော် time ဖြစ်တယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့အချိန်ပေါ့နော်အချိန်နဲ့ပတ်သက်တဲ့ variable တစ်ခုပေါ့နော်အချိန်နဲ့ပတ်သက်တဲ့ data တစ်ခုလိုတယ်အဲ့ဒီအချိန်ကလဖြစ်မယ်နေ့ဖြစ်မယ်ဒါမှမဟုတ်နှစ်ပိုင်းဖြစ်မယ်ဆိုတော့ဒီဟာတစ်ခုပါပြီဆိုတော့ ਨੇ အဲ့ဒီ time တွေကိုအချိန်တွေကိုကျွန်တော်တို့က x ဝင်ရိုးမှာများတော့အဖြစ်ထားလေးရှိတယ် x ဝင်ရိုးမှာများတော့အဖြစ်ထားလေးရှိတယ်ဒါပေမဲ့အဲ့ဒီ time နေပါပြီဆိုတာ ਨੇ ဒါ time series timeline ဖြစ်ပြီးတော့သူနဲ့တခုတွဲဖက်ကကျွန်တော်တို့ y ဝင်ရိုးမှာက values တခုထားမှာဖြစ်တယ် values ကျွန်တော်တို့တတမကိန်းပါတဲ့ဟာဖြစ်ချင်းဖြစ်မယ်အဲ့ဒီဟာတခုကိုထားပါမယ်ဆိုတော့အဲ့ဒါဆိုရင်ကျွန်တော်တို့ time series ဒါမှမဟုတ် timeline charge တခုရမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်တို့ကဘာနဲ့လောက်မှာလဲဆိုတော့ဒီကနေ့မှာတော့ကျွန်တော်တို့အသုံးပြုမဲ့ charge ကကြတော့ကျွန်တော်တို့ time series time အတွက်ကိုကျွန်တော်တို့မှလာကိုကျွန်တော်တို့ယူမယ်ပြီးရတဲ့ခါကျတော့values အတွက်ကိုကျွန်တော်တို့က total revenue လို့ခေါ်မယ်ဒီဟာကိုကျွန်တော်တို့က monthly sales လို့ပြောလို့ရတယ်ဒါမှမဟုတ် monthly revenue လို့လည်းပြောလို့ရတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ monthly revenue လို့ပဲခေါ်မယ်ဒါကတော့ကျွန်တော်တို့အရင်အပိုင်းကဆောက်လုပ်ခဲ့တဲ့ pivot chart တစ်ခုဖြစ်တယ်ဒါက horizontal bar graph ဖြစ်တယ်ဒီအပိုင်းကိုကြည့်ရှုခြင်းနဲ့ဆိုရင်အရင်ခန်းမှာပြန်လည်ကြည့်ရှုလို့ရပါတယ်ဒီမှာဆိုရင်ကျွန်တော်တို့ဒီမှာ monthly sale ကိုကျွန်တော်တို့တည်ဆောက်တော့မယ်ဆိုတော့ပထမဦးဆုံးကျွန်တော်တို့ pivot charge ပေါ့နော် pivot charge ကိုကျွန်တော်တို့ထည့်ဖို့လိုတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ select တစ်ခုပေးလိုက်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ထည့်မယ်ဖြစ်တဲ့အတွက်ကြောင့် insert ကိုတွားမယ်ပြီးတော့ပုံမှန်ဆိုရင်ဒီမှာ pivot table သုံးတယ်ဒါပေမဲ့ကျွန်တော်တို့က pivot charge interactive ပေါ့နော်ကျွန်တော်တို့ထည့်လိုက်တာနဲ့ data တစ်ခုထည့်လိုက်တာနဲ့ပုံပေါ်မဲ့ဟာကိုကျွန်တော်တို့ကလိုချင်တော့ဒီ pivot charge ကိုကျွန်တော်တို့တန်းပြီးတော့ထည့်လိုက်ပါမယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့က new worksheet မှာကျွန်တော်တို့စာမျက်နှာအသစ်မှာကျွန်တော်တို့ပြုလုပ်မှာဖြစ်တယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ဒီမှာ new worksheet ကို select ပေးထားတယ်ဒီမှာကျွန်တော်တို့ okay နှိပ်လိုက်တယ်ဒီမှာဆိုရင်ဒီမှာ sheet တစ်ခုပေါ်လာရွေးဖြစ်ပါတယ်ဒီမှာဆိုရင်ဒီ sheet ကိုကျွန်တော်တို့ကနာမည်ပေးလိုက်မယ်ကျွန်တော်တို့ကပါလို့ချင်းတာလဲဆိုတော့ကျွန်တော်တို့က monthly revenue လာစဉ်အမြဲငွေလာစဉ်ဝင်ငွေကိုကျွန်တော်တို့လိုချင်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့ကဒီမှာပထမအခန်းမှာပြောထားခဲ့တဲ့အတိုင်းကျွန်တော်တို့ဒီမှာ၄ခုရှိတယ် values ဒီ values မှာကကျွန်တော်တို့ကိန်းဂဏန်းနဲ့ဆိုင်တဲ့တန်ဖိုးတွေထည့်မယ်ကိန်းဂဏန်းတန်ဖိုးထဲမှာဒီဟာက decimal values ဒီ continuous တို့ numeric တို့ကျွန်တော်တို့ထည့်မယ်ပြီးတော့များတော့အဖြစ်ကျွန်တော်နောက်တစ်ခုသုံးတာ axis ဒီ values ကိုကျွန်တော်တို့သုံးပါတယ်ပြီးတော့ဒါကတော့ကျွန်တော်တို့နောက်ဆုံးကျမှ filter ကိုကျွန်တော်တို့သုံးမှာဖြစ်ပါတယ်ဒီအခါမှာတော့ကျွန်တော်တို့သုံးမှာတော့ဒီ axis နဲ့ values ပဲလိုပါတယ်ဆိုတော့ကျွန်တော်တို့ပထမဦးဆုံး value က total revenue ဒါကဒီထဲကိုကျွန်တော်တို့ထည့်မယ်ဒီမှာဆိုကျွန်တော်တို့ထည့်လိုက်တာဖြစ်တဲ့အတွက်ကြောင့်ဒီမှာ total revenue အတွက်တစ်ခုလုံးပေါ်လာရွေးဖြစ်တယ်1000ကျော်ပေါ်လာရွေးဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ကအချိန်အလိုက် month ကိုကျွန်တော်တို့ထည့်လိုက်မယ်
ဒီမှာဆိုရင်ကျွန်တော်တို့ charge တစ်ခုပေါ်လာပဲဖြစ်တယ်ဒီဟာကကျွန်တော်တို့ကဒါကဘာ charge ဖြစ်နေတယ်ထိုင်းတော့ထိုင်းပဲအချိန်လိုက်တော့ပြတယ်ဒါပေမဲ့ timeline ဘာ chat လို့လိုမျိုးဖြစ်နေတယ်ကျွန်တော်တို့ series အလိုက်ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ line chart မှာပို့ပြီးတော့ကောင်းပါတယ်ဆိုတော့ဒီနေရာမှာကျွန်တော်တို့က charge ပုံစံကိုပြောင်းဖို့လိုပါပြီဒီမှာဆိုရင် charge ပုံစံကိုပြောင်းမယ်ဆိုရင်ကျွန်တော်တို့ဒီ charge ကိုကျွန်တော်တို့နှိပ်လိုက်မယ်ပြီးတော့တဲ့ခါကျတော့ဒီမှာ design ကိုကျွန်တော်တို့သွားမယ်ပြီးတော့တဲ့ခါကျတော့ဟောဒီမှာ change charge type ဆိုပြီးတော့ရှိတယ်ဒီဟာလေးကိုကျွန်တော်နှိပ်လိုက်မယ်ပြီးတော့တဲ့ခါကျတော့ဒီထဲမှာက column ဖြစ်နေတယ်ကျွန်တော်တို့က time series ဖြစ်တဲ့အတွက်ကြောင့် line အနေနဲ့ပို့ပြီးတော့အဆင်ပြေမယ်ဆိုတော့ဒီမှာဒီ line ထဲမှာမိမိကြိုက်တဲ့ရာရွေးလို့ရတယ်ကျွန်တော်ကဒီမှာ line width marker ကိုရွေးလိုက်ပါတယ်ရွေးလိုက်ပြီးတော့ကျွန်တော်တို့ဒီမှာ okay နှိပ်လိုက်မယ်ဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ရဲ့ဒါ time line time series charge ရသွားပြီပဲဖြစ်ပါတယ်ဆိုတော့နောက်တစ်ခုကတော့ကျွန်တော်တို့ charge detail ပေါ့နော်ကျွန်တော်တို့ဒီဟာတွေကို dashboard မှာထည့်မယ်ဆိုတော့ကျွန်တော်တို့ကအမြင်ရှင်းဖို့လည်းလုပ်ဖို့လိုတယ်ဆိုတော့ဒီဟာတွေအကုန်လုံးကိုကျွန်တော်တို့ကဖြုတ်မယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကဒီ data ထဲမှာ data label ပဲကျွန်တော်တို့ထည့်မယ်ဆိုတော့မဆိုင်တဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ဖြုတ်ဖို့လိုတယ်ဆိုတော့ပထမဆုံးဒီဟာကျွန်တော်တို့မလုပ်ဘူးဆိုတော့ဒီဟာမလုပ်ဘူးဆိုရင်ဒီဟာကိုကျွန်တော်တို့ right click နှိပ်မယ်ပြီးတော့ခါကျတော့ဒီမှာ hide all fill button on charge ဖြောက်လိုက်မယ်ပြီးတော့ခါကျတော့ကျွန်တော်တို့ title ကိုလည်းကျွန်တော်တို့လုပ်ယူမယ်ပြီးတော့ခါကျတော့ဒီဟာကိုကျွန်တော်တို့ဖြတ်မယ်ဆိုတော့ဒီတဲကနေပြီးတော့ကျွန်တော်တို့ဝင်ဖြတ်လို့ရတယ်ဒီမှာဒီ vertical axis value လည်းကျွန်တော်တို့မလုပ်ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ asset တွေမှာကျွန်တော်တို့ label တွေထည့်မှာဖြစ်တဲ့အတွက်ကြောင့်ဆိုတော့ဒီဟာကိုကျွန်တော်တို့ဖြတ်လိုက်မယ်ဒီ man ကတော့ကျွန်တော်တို့လိုတယ်ဒီဟာမရှိဘူးဆိုရင်ကျွန်တော်တို့ကြည့်ရတာနည်းနည်းအဆင်မပြေဘူးဆိုတော့ဒီဟာကျွန်တော်တို့ဒီတိုင်းပဲထားရမယ် total title ကျွန်တော်တို့မလိုဘူးပြီးတော့ grid line လည်းမလိုဘူးဖြုတ်မယ်ပြီးတော့တဲ့ခါကျတော့ဒီ legend လည်းကျွန်တော်တို့မလိုဘူးဆိုတော့ကျွန်တော်တို့ဖြုတ်လိုက်မယ်ဆိုတော့ဒီမှာကျွန်တော်တို့အားလုံးဖြုတ်ပြီးသွားပြီပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဖြုတ်ပြီးသွားတဲ့အချိန်မှာဘာဖြစ်လို့ကျွန်တော်တို့ဖြုတ်လဲဆိုရင်ကျွန်တော်တို့ data label တစ်ခုပဲကျွန်တော်တို့ထည့်မှာဖြစ်တယ်ဆိုတော့ဖြုတ်ပြီးသွားတဲ့အချိန်မှာကျွန်တော်တို့ထည့်မဲ့ဟာက data label လေးဖြစ်တယ်ဆိုတော့ဒီဟာကိုကျွန်တော်တို့ထည့်လိုက်မယ်ဒီ data label တစ်ခုကိုကျွန်တော်တို့ထည့်ပြီးသွားပြီဆိုတော့ကျွန်တော်ထွက်လိုက်မယ်ပြီးတော့တဲ့ခါကျတော့ဒီ label ကိုကျွန်တော်တို့ကနည်းနည်း size ကြီးတာမြင်ချင်တယ် color လေးလည်းပြောင်းမယ်ဆိုတော့ကျွန်တော်တို့ဒီဟာလေးကို select လုပ်လိုက်မယ်တစ်ခါနှိပ်လိုက်ရတဲ့ကျွန်တော်တို့အကုန်လုံးကို select ပေးပြီးသားဖြစ်သွားမယ်ဆိုတော့ပြီးတော့ကျွန်တော်တို့ဒီမှာစာလုံး size နည်းနည်းကြီးမယ်ပြီးတော့ပိုးတင်လိုက်မယ်ပြီးတော့သူ့ကိုအရောင်ပေးမယ်ဆိုရင်အနီရောင်အနီရှင်းရောင်ကိုကျွန်တော်တို့ပေးလိုက်မယ်ဟုတ်ပြီဒီဟာတွေကပါတယ်လေဒီဟာတွေကပါတယ်လေဆိုတော့ဒီမှာ revenue အနေရပြောရမယ်ဆိုရင်ဒီဟာ currency ဖြစ်တယ်ဆိုတော့ဒီထဲကတန်ဖိုးတွေကို currency အဖြစ်ပါကျွန်တော်တို့ပြောင်းဖို့လိုတယ်ဒီ label တွေဆိုတော့ဒီ charge ထဲကနေပြီးတော့တာလိုက်ပြောင်းဖို့မလိုဘူးကျွန်တော်တို့ဒီ charge ကဒီ table ကနေပဲဆင်းသက်လာတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီ table မှာရှိတဲ့ data ကို select ပေးလိုက်မယ်ပြီးတော့လည်းခါကျတော့ဒီမှာ number ဆိုတဲ့ဟာလေးရှိတယ်ဒီထဲမှာ general ဖြစ်နေတယ်ကျွန်တော်တို့ဒီမှာ currency လို့ပြောင်းလိုက်မယ် currency လို့ပြောင်းလိုက်တဲ့ခါကျရင်ဒီမှာတတမတွေထွက်လာမယ်ကျွန်တော်တို့တတမကို short လိုက်မယ်တတမ short လိုက်မယ်ဆိုတော့ဒီမှာ decrease decimal ဆိုတဲ့ဟာလေးရှိတယ်ဒါတစ်ချက်နှိပ်ရင်တစ်လုံးလျော့ရမယ်နှစ်ချက်နှိပ်မယ်ပြီးတော့ဒီမှာကျွန်တော်တို့ dollar sign နဲ့ရသွားပြီပဲဖြစ်တယ်ကျွန်တော်တို့ label ကဒီမှာကျွန်တော်တို့တချို့ကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့ tab နေတာလေးတွေတွေ့ရတယ်ဆိုတော့အမြင်ရှင်းအောင်ကျွန်တော်တို့ဒီဟာလေးတွေကိုကျွန်တော်တို့ထုတ်လိုက်လို့ရတယ်ဒီဟာတစ်ခုလေးပဲ
ကျွန်တော်တို့အပြင်ဆွဲထုတ်ရမယ်အပြင်ဆွဲထုတ်ရမယ်ဆိုရင်ကျွန်တော်တို့တွေ့တဲ့အတိုင်းပဲသူ့ရဲ့အညွှန်းလေးပါလာတယ်မဆယ်တီဟာထုတ်ရမယ်တစ်ချက်ထုတ်ရမယ်ဒီမှာဆိုရင်ကျွန်တော်တို့ထုတ်ပြီးသွားပြီဖြစ်ပါတယ်ဒီမှာဆိုရင်ဒီဟာကိုကျွန်တော်တို့ label နဲ့ပတ်သက်ပြီးတော့ပြောင်းပြီးသွားပြီပြီးတော့နောက်တစ်ခုကကျွန်တော်တို့ data တွေကိုကျွန်တော်ဒီ charge ထဲမှာရှိတဲ့ data တွေပေါ့နော် line တို့ marker တို့ကိုကျွန်တော်တို့ format ချမယ် format ပေးမယ်ဆိုတော့ဒီ line နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့က format ပေးခြင်းလဲဆိုရင်ဒီ line ကိုကျွန်တော်တို့က color ပြောင်းခြင်းနဲ့ marker ပါဝင်ပြီးတော့တဲ့ခါကျတော့ဒီဟာတွေလည်းကျွန်တော်တို့ပြောင်းခြင်းလဲဆိုရင်ဒီ line ကိုကျွန်တော်တို့ကဒါကို double click နှိပ်လိုက်မယ် double click နှိပ်လိုက်တဲ့ခါကျရင်ဒီ format data series ဆိုတဲ့ဟာတွေပေါ်လာမယ်ပြီးတော့ဒီမှာကျွန်တော်တို့ fill ဒီ series option ဒီ fill and line ကိုကျွန်တော်တို့နှိပ်လိုက်မယ်ဒီမှာဆိုရင်ကျွန်တော်တို့ line က line မှာက line လည်းရှိတယ် marker လည်းရှိတယ်ဒီ asset လေးတွေကိုကျွန်တော်တို့က marker လို့ခေါ်တယ်ကျွန်တော်တို့ line အတွက်ကိုကျွန်တော်တို့အရင် format ပေးမယ်ဆိုတော့ကျွန်တော်တို့ solid line လုပ်မယ်ပြီးတော့တဲ့ခါကျတော့ဒီ line ကိုကျွန်တော်တို့ကအစိမ်းအောင်ပေးမယ်အစိမ်းအောင်ပေးမယ်ပြီးတော့တဲ့ခါကျတော့ line width ကိုကျွန်တော်တို့နည်းနည်းထူထူလေးတင်လိုက်မယ်ထူထူလေးတင်မယ်ပြီးတော့တဲ့ခါကျရင်ကျွန်တော်တို့ဒီဟာ line နဲ့ပတ်သက်လို့ပြီးပြီဒီ marker နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြောင်းမယ်ဆိုတော့ဒီမှာဒီ marker လေးကိုနှိပ်မယ်ပြီးတော့တဲ့ခါကျတော့ကျွန်တော်တို့ fill ကကျွန်တော်တို့ဒီမှာဒီ marker option တွေကိုကျွန်တော်တို့အရင်ဝင်အောင်မယ် marker option ဒီမှာအဆက်လေးကသူက automatic လေးပေးထားတယ်ဆိုတော့ဒီဟာလေးပဲဖြစ်တယ်ကျွန်တော်တို့ shape ပုံစံလေးကိုကျွန်တော်တို့ထပ်ပြောင်းချင်သေးတယ်ဆိုရင်ဒီမှာကျွန်တော်တို့ built-in ကိုဝင်မယ် built-in ဆိုတာကကျွန်တော်တို့ဒီ Microsoft Excel မှာအပြီးပါလာတဲ့ point လေးတွေဖြစ်တယ်ဆိုတော့ဒီမှာကျန်တဲ့ရရွေးမယ်ပြီးတော့ဒီမှာကျွန်တော်တို့က3ကန်ကိုရွှေ့လိုက်မယ်ပြီးတော့ဒီ3ကန်ရဲ့ site လေးကိုလည်းကျွန်တော်တို့နည်းနည်းကြီးလုပ်မယ်မြင်သာရအောင်ပြီးတော့တဲ့ခါကျတော့ဒီမှာဆိုရင် fill ကပါပြောလဲဆိုတော့ကျွန်တော်တို့3ကန်ရဲ့ဖြည့်စွက်မဲ့အရာပေါ့ဆိုတော့ဒီဟာကိုကျွန်တော်တို့ solid fill လို့ပေးလိုက်မယ်ပြီးတော့တဲ့ခါကျတော့အရာကိုကျွန်တော်တို့အနီရောင်ပေးလိုက်မယ်အနီရောင်ပေးလိုက်မယ်ပြီးတော့တဲ့ခါကျတော့ဒီဟာဆိုရင်ကျွန်တော်တို့ရဲ့ marker ကိုကျွန်တော်တို့အရာအောင်ပေးလိုက်ပြီးဖြစ်တယ်ပြီးတော့ကျွန်တော်တို့ကဒီ month ကိုကျွန်တော်တို့စာလုံးလေးနည်းနည်းကြီးချင်တယ်ဆိုတော့ဒီဟာအတွက်ကိုကျွန်တော်တို့ဒီ home insert ထဲကပဲ home ထဲကပဲကျွန်တော်တို့စာလုံးလေးနည်းနည်းကြီးလိုက်လို့ရတယ်ပြီးတော့ဒီမှာကျွန်တော်တို့ဘိုးတင်တယ်ဆိုရင်ဒါကျွန်တော်တို့ဘိုးတင်လိုက်ပြီးဒီဟာကိုလည်းကျွန်တော်တို့အကြောင်းပြောင်းချင်သေးတယ်ဆိုရင်ပြောင်းလို့ရတယ်ဒီထဲကနေလည်းကျွန်တော်တို့ပြောင်းယူလို့ရတယ်ဆိုတော့ဒီမှာပြောင်းလိုက်ပဲဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့နည်းနည်းကျွန်တော်တို့ရဲ့ charge ရဲ့ site ကိုကျွန်တော်တို့ပြန်ပြီးတော့ချိန်ကြည့်မယ်အခုအနေထားကတော့ကျွန်တော်တို့ဒါက charge တစ်ခုတည်းပဲဖြစ်သေးတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဘလောက်ကြီးကျွန်တော်တို့ကြိုက်တယ်လို့ဆိုလို့ရတယ်ဒါပေမဲ့ကျွန်တော်တို့ dashboard ထဲမှာထည့်တော့မယ်ဆိုရင်ကျွန်တော်တို့ site တွေကိုကျွန်တော်တို့ချိန်ညှိရပါတယ်ဆိုတော့ကျွန်တော်တို့ site တွေကိုချိန်ညှိမယ်ဆိုရင်ဒီလိုလိုမျိုးပဲကျွန်တော်တို့အလွယ်တကူချိန်ညှိလို့ရပါတယ်ပြီးတော့နောက်တစ်ခုကျွန်တော်တို့ရုပ်လုံးကြွအောင်နည်းနည်းဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့ shadow လေးထည့်မယ်ကျွန်တော်တို့ဒီဟာတွေကို click လုပ်လိုက်မယ်ပြီးတော့ခါကျတော့ဒီ format tab ထဲကိုကျွန်တော်တို့ဝင်မယ်ဒီထဲမှာကျွန်တော်တို့ shake effect လေးနည်းနည်းထည့်မယ်ဒီမှာ shadow ကိုကျွန်တော်တို့တစ်ခုထည့်လိုက်ပါမယ်ဒီမှာဆိုရင်ဒါ shadow ထည့်လိုက်ခြင်းဖြစ်ကျွန်တော်တို့ရုပ်လုံးနည်းနည်းကြွလာပြီပဲဖြစ်ပါတယ်ဒီကတော့ကျွန်တော်တို့ဒီနေ့သင်ခန်းစာအတွက်ကျွန်တော်တို့ဒီဟာ time series graph ပဲဖြစ်ပါတယ်ဒီစီစဉ်ကတော့ဒီလောက်ပါပဲဒီကမှာရှင်းနေရှင်ကျွန်တော်တို့ comment ထဲမှာဝင်ရောက်ဆွေးနွေးတော့ရပါတယ်နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့
column charge ကိုပဲကျွန်တော်နည်းနည်း modify လုပ်ထားတဲ့ charge ပုံစံလေးအကြောင်းကိုရှင်းလင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်လေးကိုကြိုက်တဲ့ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါအောင်ခင်ဗျာဒီခါမှာနှုတ်ဆက်ရင်နောက်အပိုင်း29 modify column charge မှာပြန်လည်ဆောင်တွေ့ကြပါစို့